ဒီလိုဆိုတာပြောရင်တော့ဘုရားကိုယ်စားပြည့်နေလေလက်ခုဒီရဲ့ရေကောက်ပွဲအောင်တဲ့အခါမှာအတိမတ်ပြီးကြောင်းကျွန်တော်တို့ဘုရားဒီလိုမျိုးဖြစ်ကြုံနဲ့ကျောင်းသားတို့ကိုစားကျွန်တော်ပြန်ပြန်နေဒီကောင်းဆုံးပါဗျာ။